အလုံးပဲမင်္ဂလာပါ YNK Computer Training Center မှာကြိုဆိုပါတယ်ဒီကနေ့မျှဝေမဲ့သင်ခန်းစာလေးကတော့ကျွန်တော်ဒီ Windows Test Bar မှာ Language Bar ပျောက်နေတာလေးကိုဖော်တဲ့နည်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော် Language Bar ကိုဖော်မယ်ဆိုလို့ချင်းအခုဒီမှာရှိတဲ့ Test Bar ပေါ်မှာ Right Click ထောက်ကြည့်အောင် Toolbar လေးကို Click နိုင်မယ်ဒီနေရာမှာကျွန်တော် Language ဆိုတာလေးရှိရင်တော့ကျွန်တော်ရွေးပေးကိုရပါတယ်ဒီနေရာမှာ Language ဆိုတာလေးမရှိဘူးဆိုရင်ကျွန်တော်setting ကိုဝင်ရမှာဖြစ်ပါတယ်။နောက်ဆုံးကျွန်တော်ကြည့်အောင် start ကို click နိုင်မယ်။ setting ကိုဝင်ပါမယ်။ setting ထဲကိုရောက်ရင်ကျွန်တော်ဒီမှာ type am language ဆိုတာရှိပါတယ်။အဲ language ရောက်ရင်ဒီမှာ region and language ဆိုတာလည်းရှိပါတယ်။ region and language ကိုဝင်ပါမယ်။ပြီးရင်ကျွန်တော်တို့ဒီမှာညာဘက်မှာ advanced keyboard setting ဆိုတာလေးရှိပါတယ်အဲ့ဒီကိုကျွန်တော်ဝင်ပါမယ်ပြီးရင်ဒီအောက်မှာရှိတဲ့ language bar option လေးကို click တစ်ချက်နှိပ်ပါဒီမှာ hidden ဖြစ်နေလို့ပါဒီမှာ docker in the test bar ဆိုတာလေးကိုပေးလိုက်ပါဒါဆိုရင်ဒီမှာကျွန်တော်တို့ပေါ်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ် docker in the test bar ဆိုတာလေးပေးပြီးရင် apply ကို click နှိပ်ပါ okay ကို click နှိပ်ပါဒါဆိုရင်ကျွန်တော်တို့ဒီမှာ language မှာအင်္ဂလိပ်ဆိုတဲ့သင်္ကေတလေးတွေနှစ်ခုတွေ့လာပါပြီ။ကျွန်တော်ဒါလေးပဲထားချင်တာဖြစ်တဲ့အတွက်ဒီကောင်မထားချင်ဘူးဆိုကျွန်တော်ကဒီမှာအမှန်ကြီးဖြုတ်ပါ။ user desktop language bar မှာအမှန်ကြီးဖြုတ်ရင်ဒီနားဟာလေးပျောက်သွားမှာဖြစ်ပါတယ်။ကျွန်တော်တို့မှာဒီမှာတစ်ခုရှိရင်ရပါတယ်။ဒီမှာအင်္ဂလိပ် US ဆိုလို့ရှိရင်ရပါတယ်။ကျွန်တော်ကဒီကောင်လေးကနှစ်ခုကိုတစ်ခုပြောင်းလိုက်တဲ့ပုံစံမှာကျွန်တော်ပုံစံလေးကဒီပုံစံလေးထားမယ်ဆိုလည်းထားပါဒီမှာအမှန်ကြီးထည့်ပြီးတော့ဒီပုံစံလေးထားခြင်းလဲထားပါတော့ကိုကြိုက်တဲ့ပုံစံလေးထားလို့ရတယ်ဟုတ်ပြီနော်ကျွန်တော်တို့အများဆုံးကတော့ဒီနားလေးပုံစံလေးပဲသုံးလာဖြစ်တဲ့အတွက်အမှန်ကြီးလေးကိုဖြုံမယ်ဒါဆိုရင်ဒီမှာ language ပါလေးရောက်သွားမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ကြိုက်ချင်ကလေးနဲ့ထွက်လိုက်ပါဒါဆိုရင်ကျွန်တော်ရဲ့ဒီမှာ language ပါလေးရောက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်အားလုံးပဲရမယ်လို့မျှော်လင့်ပါတယ်ဒီပြိုလေးကိုကြိုက်နေတဲ့ဆိုရင် like and share လေးလုပ်ထားပေးပါ